ဘောမှာကျွန်တော်မိသားစုဘောမှာတက်တဲ့ခံမဆွဲအဲ့ဒါမပြီးနိုင်မဆုံးနိုင်တော့တက်တဲ့ခံစားရအများကြီးရှိတယ်ကျွန်တော်မိသားစုဘောမှာမလေးရှားမှာနေတော့မှကျွန်တော်အနေနဲ့ယူလေးချက်ကတော့အမေရိကန် USA ကိုတော့ပေါ်ယူလေးချက်ရှိတဲ့ခါမှာကျွန်တော်တယောက်ထဲလုံးကိုင်းနေမိသားစုတွေကိုခလေးတွေကိုကြောင်းထားပေးတယ်ကြောင်းထားပေးတော့စားနိုင်တောင်းနိုင်လောက်တဲ့အချိန်နေနဲ့ပဲရင်ဆိုင်နေအချိန်တိုင်းကိုဖြတ်တန်းနေဒါပေမဲ့အချိန်တွေကအချိန်တွေအကျိုးကြောင့်အဆင်မပြေရတဲ့အခါမှာ USA ဖြစ်ကိုတွားဖို့အချိန်တွေကမဖြစ်နိုင်တော့တဲ့အခါမှာကျွန်တော်တို့2018 December အထိ UN ကနောက်ဆုံးထားပေးတဲ့အခါမှာကျွန်တော်အရင်စိတ်အားနေရတယ်ဖျားခင်ရှိမှကျွန်တော်တို့မိသားစုကအများအဖြစ်လို့အစူတောင်းချင်းမိသားစုစူတောင်းမှာပုံမှန်လုံးမလုံးဖြစ်ပေမဲ့တဆက်စစ်မှာ2018မှာ UN ကနဲ့နောက်ဆုံးလို့တမချင်းခံရတဲ့ခါမှာကျွန်တော်တို့မိသားစုတကယ်စိတ်တကြရတယ် USA တော်ဖို့ဆိုတဲ့ချိန်ကြီးကမပေးလို့တဲ့ခါမှာစိတ်တကြရတဲ့ခါမှာမိသားစုအနေနဲ့ပုံမှန်လေးစူတောင်းတာလေးစူတောင်းရင်းနဲ့တဖြည်းဖြည်းချင်းဖြားခင်ကကောင်းချီးပေးပြီးတော့မှအအောင်ပေါ်ရမှုနဲ့ပြူလာတဲ့မိသားစုရဲ့စူတောင်းခံချင်းစူတောင်းချင်းဒီပုံမှာဖြားအမှုပြူလာတဲ့တက်တယ်ဒီပုံမှာမြင်လာတဲ့လူအနေနဲ့လူသားဖြစ်တဲ့ခါမှာလူစင်ဖြားရှိမှာတကယ်တက်ကြွကြွနဲ့တက်တယ်ပြမခံနိုင်ပေမဲ့မိသားစုအနေနဲ့စူတောင်းချင်းပုံမှာပုံမှန်တစ္ဆာရှိစင်ဖြားရှိမှာကျေးဇူးကိုချီးမွမ်းရင်းနဲ့စူတောင်းဆက်ကပ်လာတဲ့ခါမှာဖျားသခင်မပြောလဲပေးတဲ့ဒီအော်စတြေးလျနိုင်ငံကိုတိုင်ယွန်းကိုဖောင်းတင်ဖို့တသူကျွန်တော်မိမဇီယာနဲ့ညီမတူတဲ့တဝန်ကွယ်ညီမတူတဲ့သူကဖောင်းတင်ဖို့စကားဆပြောမှာကန်းလှမ်းလာတဲ့ခါမှာလုံးဝမမျိုးလေဘူးအဲ့လိုမျိုးညီကိုရင်သူယောက်ျားရဲ့ကညီလေးအချင်းကိုတိုင်ကိုသူ UN ထဲမှာထည့်ထားတဲ့ညီလေးအချင်းကိုမြန်မာပြည်ကနေခေါ်ရမှာဒီဟုတ်မလေးရှားရောက်လာပြီးတော့မလေးရှားနဲ့ဒီ OC တိုင်ညုံကိုလုပ်ပေးတဲ့ခါမှာအပေခံရတယ်အဲ့ဒါဒီကိုကြားတဲ့ခါမှာအတွဲမတူတာမဆက်တဲ့ဒီကျွန်တော်တို့မိသားစုကိုလုပ်ပြီးရင်တော့မဖြစ်နိုင်လိမ့်မယ်လို့ယုံကြည်ခြင်းမရှိပေမဲ့မိသားစုရဲ့စူတောင်းတာစူတောင်းခံအားကြီးခြင်းပုံမှာဖျားခင်ကပုံတက်တည်ပြတဲ့အရာကတကိ့ကိုအဟောပေါ်ရဖြစ်လာတဲ့အဲ့တန်ညုံကလည်းကျွန်တော်တို့ကိုလက်ခံနဲ့စောင့်နေရင်းစောင့်နေရင်းနဲ့တဖြည်းဖြည်းချင်းအစဉ်ပြေလာတယ်တကြားရင်မှာအခက်ခဲတော့ရှိပြီနဲ့တဖြည်းဖြည်းချင်းနဲ့ဖျားခင်ကပြူလာတယ်ဆိုင်လိုလဲမျိုးလဲလို့ဆိုတော့မှနှုတ်ကပတ်တော်ထဲမှာထားတယ်လို့ကျွန်တော်ဆိုင်နဲ့3လ6လ9လအဲ့လိုမျိုးတွေတဲ့လာပြီးချပလို့မခိုးနိုင်တဲ့ကာရတွေရှိပဲနဲ့စိတ်တအားမငြိပေးနဲ့ကျွန်တော်မိသားစုစုတောင်းတဲ့ခါမှာဖျားခင်ကတကယ်ပဲလုံးဝကိုထင်မှတ်ထားရမှုအခြေအနေဒီကာယုကဆိုးတော့ဆိုးတဲ့ဒီကာယုကအကြောင်းလေးကတော့တဖြည်းဖြည်းချင်းနဲ့ဤကတော့ဆိုးလာတဲ့တရင်လိုကြားရပဲနဲ့အဲ့လိုမထင်မှာပဲနဲ့ဖျားခင်ကောင်းချီးပေးတဲ့အရာမိသားစုရဲ့စူတောင်းချက်ကိုဖျားခင်ပြုပြတဲ့အရာကတကိအောင်ပွေလာဖြစ်တဲ့ကျွန်တော်တို့မလေးရှားနဲ့ဒီနေ့မတ်လာ16ရက်ည7နာရီမှာကျွန်တော်တို့ထွက်လာလို့ဒီ OCO မနဲ့ဟန်တနာရီကျော်လောက်ရောက်လာတဲ့ခါမှာဒီနိုင်ငံတကာလေကြောင်းတန်းတွေအပိတ်ခံရတဲ့ကျွန်တော်နဲ့တပတ်စင်နဲ့တင်းနဲ့တက်ပြီးတဲ့လူတွေဆက်စစ်ဆက်ကူမှာထွက်လာတဲ့လူတွေကအဆိုင်ခံရတဲ့တာရီကိုကြည်ချင်းအဖြစ်တကိပြားခင်ကမိသားစုရဲ့စူတောင်းခြင်းယုံကြည်ခြင်းကိုတကိအမှုပြုတဲ့မိသားစုစီစီလုံးလုံးနဲ့တကိပြားခင်ရဲ့ရှိလို့မှာတိုးဝင်လို့ရှိရင်ပြားခင်ကအမိသားစုရဲ့ခက်ခဲခြင်းကိုဖြေရှင်းပေးတယ်ဆိုတာအယုံကြည်ခြင်းနဲ့ပုံများရတယ်အာမင်ခွန်အပ်ပေါ်ရှိရတယ်ဒါရီနဲ့မကဘဲနဲ့ကျွန်တော်ဟိုတနေ့ကျွန်တော်အိမ်မှာဟုတ်ဆက်လုပ်တဲ့ခါမှာနည်းနည်းလေးကျွန်တော်တက်တေခံလိုက်တယ်ဒီရောက်လာတော့ကျွန်တော်ဒီနိုင်ငံရောက်လာပြီဆိုကာမွန်ဖို့တကာမွန်လိုင်းစင်ရဖို့အမျိုးမျိုးအဖုံဖုံစူးစမ်းမှုတွေရှိတယ်ကျွန်တော်ကအရှင်းရှင်းဝန်ခံရရင် ABC စီတော့နောက်လာပြာနောက်ကပေးဟာရှိကဆိုတာကမတီးတဲ့ကြောင်းမနေတဲ့ပညာအတန်းပညာမရှိတဲ့လူတယောက်ဖြစ်တဲ့ခါမှာကျွန်တော်ရစိတ်အားငယ်တဲ့ကွန်ပျူတာတွားနေတော့ရှင်းလို့ဒီလိုအမျိုးမျိုးအပေါင်းပေါင်းအခက်ခဲတွေရှိရလို့တကယ်ချင်းနေပြောတဲ့ခါမှာရစိတ်တက်ကြတယ်စိတ်အားငယ်တယ်
လိုမျိုးဒီအရာလေးကိုဖြတ်ကျော်ရမလဲဆိုတော့မှသွေးရည်နဲ့စင်ချင်ရည်နဲ့ဒီမှာအဲဒီသားဆူဆူတောင်းနဲ့ဆူတောင်းချက်မှတင်ပြရဲဆူတောင်းကြရဲအဲမမျိုးလင်းပေးနဲ့ကျွန်တော်တင်ငင်းချင်တယောက်ကလေကွန်ပျူတာတော်နေမယ်ဆိုရင်လိုင်စင်ညွန်တော်ရအောင်ဆိုတော့မှအင်္ဂါနဲ့ဖုန်းပေါ်လာတဲ့ခါမှာကျွန်တော်လက်တလို့ထင်တော့မထင်လို့သူဖုန်းပေါ်လာတဲ့ချိန်မှာချက်ချင်းအတွေ့အထိမှဖြတ်ခင်ပြောရရဖြတ်ခင်ဖို့ဆိုတဲ့အရာကဆူတောင်းမှာအဲ့ဒါကျွန်တော်အခန်းလေးကိုချက်ချင်းမိသားစုကတော့ပေပေတွားကြတယ်မသိဘူးကျွန်တော်တယောက်ထဲကြံခဲ့လို့အခန်းလေးကိုဝင်ပြီးတူးထောက်ပြီးစူတောင်းတယ်မိသားစုရှိမှကျွန်တော်တက်တည်ခံနိုင်ဖို့အတွက်တည်အမှုကိုဖျားခဲ့အောင်ပေါ်ရအမှုပြုလို့မြင်တွေ့စေပါတည်အရာကျွန်တော်ရဲ့စူတောင်းတံကိုဖျားရှင်နာညောင်းပါဆိုတော့မှကျွန်တော်စူတောင်းတဲ့ခါမှာတိမပေးနဲ့ကွန်ပျူတာပါပါရင်းနေလို့နေမှတော့မသိဘူးပြီးတော့လို့အာနေအောင်နဲ့အောင်နဲ့ပြောတာလည်းသာမန်တကယ်ကျွန်တော်အတိုင်းမသိဝန်တာဒီစတော့ချက်ကိုမဖျားခင်ဒီလောက်ထိတော့အအောင်ပေါ်ရမပြူသလားမထိုက်တာနဲ့ကျွန်တော်ကိုဒီလောက်ထိတော့ဖျားခင်ကမပြူသလားဆိုတော့မှပုံပုံပုံတော့စင်ချင်နေဖျားခင်ပြူရအောင်အာတကယ်ကျွန်တော်ရဲ့မိသားစုပေါ်မှာဒီဟိုစတေးရနိုင်ငံကိုရောက်လာတဲ့ခါမှလည်းမမျှော်လင့်ဘူးအာလူတိုင်းကလာတယ်ကျွန်တော်တို့အခုချိန်ထိစတဲ့အိတ်တော်မဝေးသေးဘူးငါလာပြည်နေပြီအာစီတပူဝေဝေရသေးတယ်တကယ်ဖျားခင်အောင်ပေါ်ရမှုကိုမသိတဲ့လူကအတင်းတို့ထဲကလူကြီးကလာပြီးစံတိတ်ပါလာလိုက်ချက်တကောင်ပါလာလိုက်အာဖျားခင်ရဲ့ကျေးဇူးကိုချီးမွမ်းလို့မကုန်တဲ့အကြောင်းကိုကျွန်တော်ရဲ့မိသားစုကိုချီးချင်အဖြစ်ဆုတောင်းတော့မှဆုတောင်းတဲ့ကိုဖျားခင်နားညောင်းပြတော့မှဒီကိုစီနိုင်ငံကိုအရောက်ပို့လာပြီးပို့လာဒီမကပေးနဲ့ဒီအတင်းတို့နဲ့မိတ္တာရပေါ်ခွန်ပေးတယ်လို့အတင်းတို့တင်တာတိုင်းကလည်းကျွန်တော်မိသားစုတော့အထောက်မနဲ့ကိုကြီးဖေးမှချင်ဖျားရခင်ပြုတဲ့အမှုတွေပုံသက်တွေရဆိုတဲ့အကြောင်းဖျားရခင်ကောင်းမြတ်တဲ့အကြောင်းကိုဖျားစီလူစီမှပြန်လေးပြတော့မှတက်တဲ့ခံချင်းဖြစ်ပါတယ်ကျောင်းသားတို့အရောက်စီတိုင်းမှာဖျားရခင်ကောင်းချီးပေးပါစေအာမင်ဘာလို့ကိုယေရှုတင်နေယေရှုတင်နေဟာလေလုယာဆိုတော့တကယ်ပဲဖျားရခင်ကမိသားစုပေါ်မှာအမှုပြုတဲ့အရာတွေအတွက်ဖျားကြီးစိုးကိုအထူးပဲချီးမွမ်းတာဖြစ်ပါတယ်လို့တက်တဲ့ခံမလားโอเคလက်ကပ်ပြီးနေအားလုံးမင်္ဂလာပါ။မင်္ဂလာပါ။အဲဒီနေ့ကျွန်တော်မပြောချင်လဲဆိုရင်အရင်တော့ကျွန်တော်ခုရှိတယ်လေ။ခုရှိတယ်ကခဲစားပြတော်တယ်။ခဲစားပြတော်အခုဆက်ခင်ဗျာမလေး။ဘုရားဆီမှာမရှိတော့ဘူးတဲ့။အာမင်။เอจาเลยだใบแม้นอกจากเปลี่ยนไปมาเช็คอินไล่ได้คําว่าแคนเซอร์ลงมาไม่ใช่หรอกสรุปตัวเปล่าฉันน่ะก็อธินามีท้าซวยเนี่ยอารมณ์เนี่ยสุตองไปชินจ้ะพยาเนี่ยละยงเนาะจ้ะจนเราเปี่ยวไปเลยสรุปตะเตกันฉันน่ะဖြစ်တယ်เด้ตะคอกทีนี้มาพยาเนี่ยเจตสุมายาอาเมนฮาเลลูยามะเนตะเกตะเตกันเช็คตองนี่แชร์ถั่วลาฮาเลลูยาสรุปพยาเจตชิมมาเด้